ီနေ့မနက်10:00ဝန်းကျင်မှာတကုံမြို့သစ်စိတ်ကမ်းမြို့နယ်တရားရုံးမှာမန်နေဇာထွန်းကတွားရောက်အဖမ်းခံခဲ့ပြီးသူ့မကိုမိသားစုဝင်တွေကတရားရုံးကိုတွားရောက်ပို့ဆောင်ပေးခဲ့ကြတာပါတရားရုံးမှာတွားရောက်အဖမ်းခံစဉ်မန်နေဇာထွန်းကသူ့နဲ့သူ့ရဲ့မောင်ဖြစ်သူအပေါ်မတရားတရားဆွဲဆိုပြီးဖမ်းဆီးနေရတွေကိုတရားဥပဒေအရအကကွယ်ရလိုတယ်လို့တောင်းဆိုခဲ့ပါတယ်သမ္မတရေးအဝင်းဖြစ်ကိုတောင်းဆိုပါတယ်ကျမမောင်လေးအားခလဲစစ်သား13နှစ်ကျော်ဘဝခဲ့ရရနေ့အချိန်ဒီလူငယ်ဘဝလဲခလဲဘဝလဲဆုံးရှုံးခဲ့ရတယ်လူငယ်ဘဝလဲဆုံးရှုံးခဲ့ရတယ်ဒါကိုအားမရသေးဘူးအမြင့်ဆုံးပြစ်ဒဏ်နဲ့ချခဲ့တယ်ဒါမှလည်းအားမရသေးဘူးထပ်ပြီးတော့အခုတရားစွဲဆိုဖို့အတွက်အခုစီစဉ်နေတယ်ဒါကိုအမားဖြစ်တဲ့သူကလိုက်ပါဆောင်ရတာကိုညာကလာဖမ်းပါတယ်အဲ့တော့သမနာရေးဦးဝင်းကြီးကျမမောင်လေးအာလူအခွင့်ရဲ့အမျိုးမျိုးချိုးဖောက်နေတယ်ဥပဒေရဲ့အကအခွင့်ကျမတို့အပြည့်အဝရကြင်ပါတယ်တောင်းဆိုပါတယ်ကျမတို့ကလေးစစ်သားဟောင်းကွမ်ကိုထွေးရဲ့အမဖြစ်သူမန်နေဇာထွန်းဟာ2018ခုနှစ်ကမောင်ဖြစ်သူကလေးစစ်သားဟောင်းကိုအောင်ကိုထွေးပြန်လည်လွတ်မြောက်ရေးအတွက်ဆန္ဒပြခဲ့တာကြောင့်နိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်905ခါခွေပုံမှန်153ရုံးရင်းဆန်ခတ်ဖြစ်စေရန်သဘောနဲ့ကြံ့ရွယ်ပြီးရန်စတဲ့ပုံမှန်တွေနဲ့တရားစွဲဆိုခံထားရပါတယ်။သူမကိုတကုံမျိုးသစ်စိတ်ကမ်းမျိုးနဲ့တရားရုံးကတရားခံပြေးအဖြစ်ကြီးညာထားပေမဲ့မိသားစုဝင်တွေထံကိုဖမ်းဝရမ်းပို့ဆောင်တာမရှိဘူးလို့မိသားစုဝင်တွေကပြောပါတယ်တရားစွဲဆိုပြီးတနှစ်ခွဲနီးပါးကြာမှမန်နေဇာထွန်းလက်ရှိနေထိုင်နေတဲ့တာမွေမြို့နယ်ကသူမညီမဖြစ်သူနေအိမ်ကိုရဲတပ်ဖွဲ့ကမင်းညကဝင်ရောက်ရှာဖွေခဲ့တာဖြစ်ပါတယ်ရဲတပ်ဖွဲ့ကနေအိမ်ကိုနှစ်ကြိမ်တိုင်လာရောက်ရှာဖွေခဲ့တဲ့အကြောင်းကိုမန်နေဇာထွန်းရဲ့ညီမဖြစ်သူမတ်သိန်ကြီးကအခုလိုပြောပြပါတယ်ပထမတစ်ခါလောက်ကတော့5ယောက်လောက်ပဲရှိတယ်ပထမကလာ5ယောက်ကပြပြလေးလေးပဲအိတ်တယောက်နဲ့ပြောလိုက်တာအေးအမောင်လေးလို့တော့မနဲ့ပြန်ညာလို့ရှင်တော့အမလာပို့ပေးမယ်အမတို့လည်းဒီဝရန်ထုတ်ထားတာအမတို့လည်းမသိဘူးလို့အမောင်လေးတို့အိမ်မတက်လာမှမလည်းသိရအမလည်းခုလုံးလုံးစင်မရှိဘူးရှိရင်လည်းအမမှချက်ချင်းလိုက်ပါလို့အပြပြလေးလေးပြောတော့သူကအမကျေးဇူးတင်ပါတယ်ပါဆိုပြီးဆင်းသွားဒါပေမဲ့ရှာတော့မရှာဘူးဒုတိယတစ်ခေါက်ကြတော့မှအာရဲကားတွေလည်းနေတာမဟုတ်စိုက်ကယ်တွေလည်းနေတာမဟုတ်ဟိုတိုက်ကလူတွေကအုံအုံကြက်ကြက်တွေဖြစ်သိရမလားရက်ွက်ကလူကြီးတွေရောအကုန်လုံးတွေဝိုင်းဝိုင်းတိုင်းတက်လာပြီးစကမ်းမှုကကျွန်တော်ဟိုစာစကမ်းမှုကိုလာပြီးတော့စစ်တာဆိုပြီးတော့အေးဥပစာအခန်းနေတဲ့အကုန်စစ်ချင်တယ်ပေါ့အသိရမလားအကုန်စစ်ချင်တယ်ဆိုပြီးတော့အဲ့မှာအဲ့ရဲမေကောင်မလေးကနေပြီးတော့အကုန်လုံးရှိသမျှအိတ်လုံးကိုကျွန်မပေးစစ်လိုက်တယ်ကောင်ကိုထွေးလွံ့မြောက်ရေးဆန္ဒပြခဲ့မှုနဲ့ပတ်သက်လို့ဒဂုံမျိုးသက်စိတ်ကမ်းမျိုးနယ်မူရဲမှုမောင်မောင်ကမန်နေဇာထွန်းအပါအဝင်6ဦးကိုတရားစွဲဆိုထားတာဖြစ်ပြီး2ဦးကတော့ပြစ်ဒဏ်ကြားခံပြီးဖြစ်ပါတယ်မန်နေဇာထွန်းအပါအဝင်3ဦးကလက်ရှိတရားရင်ဆိုင်နေဆဲဖြစ်ပြီး1ဦးကတော့လွံ့မြောက်နေဆဲပါမန်နေဇာထွန်းကိုတရားစွဲဆိုထားတာနဲ့ပတ်သက်လို့ဒဂုံမျိုးသက်စိတ်ကမ်းမျိုးနယ်မူရဲမှုမောင်မောင်ပြောတာကဟောအကျိုးဝင်နဲ့ပိုင်နေဆိုတရားသူကြီးကိုရန်စတာပေါ့နော်ရန်စတဲ့သဘောနဲ့ဒီတရားရုံးရောက်လာတဲ့များပြည်သူတွေရောရတဖွဲ့တွေရောတရားရေးအဖွဲ့အစည်းတွေရောအကုန်လုံး6လောက်အောင်သူတို့ကနေပြီးတော့ကြီးညူပြအောင်အဲ့လိုအော်ဟဲ့ပြောဆိုတာပေါ့အဲ့ဒါတဲ့ကြုံသွားတာအဲ့လိုတရားရုံးနဲ့မှာအဲ့လိုနိုင်ငံတော်ကြီးညူပြအောင်လို့အော်တာတို့ဖိတာတို့ပြစ်တာလို့ရှင်တော့ဒါအားလုံးတရားဆွဲကြတာပဲလေကျန်တဲ့တရားရုံးနဲ့မှာလည်းဒီတိုင်းမှာတရားရုံးထဲမှာအဲ့လိုကြီးညူပြအောင်ပြောနေလို့ရှင်တော့ကျွန်တော်တို့ရတဖွဲ့တို့မဟုတ်ဖွဲ့ဥပဆွဲကြတယ်တကုံမြို့သစ်စိတ်ကမ်းမြို့နယ်တရားရုံးကမန်နေဇာထွန်းကိုလာမယ့်ဇွန်လ25ရက်နေ့ကိုရုံးချင်းချင်းဆိုလိုက်ပြီးအင်းစိန်အကျဉ်းထောင်ကိုဒီနေ့ပို့ဆောင်လိုက်ပါတယ်ရှင်။ကျမဝေမာထွန်းပါ။